ယေရှုနာမ၌မင်္ဂလာနက္ခမတို့ကျေးဇူးစွာနှုတ်ခွန်းဆက်ချင်ပါတယ်။ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်သာနေ့သာတက်မှာကျမတို့ဇမစွာနဲ့ဝင်ရောက်ရတော့ခွင့်ပေးတဲ့အတွက်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။နှုတ်ဘတ်တော်များအတွက်ဆက်ကဆုတောင်းကြပါစို့။ကျေးဇူးမြတ်တော်တော်ရှင်ဖာကိုရောဖျားရဲ့ကျေးဇူးတော်ကြီးမြတ်လာပါတယ်။ကျေးဇူးတော်တက်တဲ့ကြောင့်သာသာသမီတို့သည်ကျမစွာနဲ့အသက်ရှင်ရသောခွင့်ကိုရရှင်ပေးတဲ့အတွက်ကျေးဇူးတင်တယ်ဘလောက်ပဲခက်ခဲသောအချိန်ဖြစ်ပါစေသားသမီးတို့သည်မိမိတို့ရှိတဲ့ညမှနေ၍ကိုရောမြတ်နဲ့မိတ္တဟာရပြုရသောခွင့်ကိုရရှင်ပေးသောကြောင့်ကိုရောဖျားရဲ့ကျေးဇူးတော်ချီးမွမ်းပါれအဖမြတ်စွာသောဖျားသခင်ယနေ့မနက်မှလည်းနှုတ်ကပတ်တော်မြတ်ကိုသားသမီးတို့ခံယူကြမှာဖြစ်ပါれနှုတ်ကပတ်တော်များအားဖြင့်တိုက်တွန်းခွန်အားပေးမဲ့သမီးပေါ်မှာတော်၎င်းခံယူကြမဲ့သားသမီးရောက်စီတိုင်းပေါ်မှာလည်းကောင်းကြီးများပြည့်စုံစေတော်မူပါအဖဖျားဇာနာရသောနှုတ်ဘတ်မတရားနှင့်ဤနာခံလိုက်လျှောက်သောသက်တာဒီတိဖြစ်စေတော်မူပါမည်ကြောင့်ကယ်တင်ပိုင်ရှင်သခင်ခရစ်တော်ဖျားရဲ့မြတ်သောနာမ၌ဆက်ကဆုတောင်း၍စာပြုကြပါれဖမြတ်စွာသောဖျားခင်အာမင်ဒီနေ့ကျွန်မဝင်ငှချင်တဲ့အကြောင်းအရာကတော့ကျွန်မတို့ကိုမင်းနေတဲ့ဖျားသခင်ရဲ့မိခွန်များဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။အခြေပြုကျမ်းကတော့ကပ္ပဦးကျမ်းအခန်းကြီး3အငယ်10ကနေ9ထမြောက်ရာကျမ်းအခန်းကြီး4အငယ်10နဲ့9နောက်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး19အငယ်9တို့ပဲဖြစ်ပါတယ်။နှုတ်ဘတ်တော်မြတ်ကိုဖတ်ချင်ပါတယ်။ကဝူကျန်အခန်းကြီး3အငယ်10ကနေ9နေဤသောအချိန်တွင်သူဦးရင်၌ထာဝရအရှင်ဖျားသခင်ကြွတော်မူသောသံကိုလူလင်များတို့သည်ကြားလျင်အထံတော်မှလွတ်ခြင်းကဥယျံအပြင်တို့တွင်ပုန်းလက်နေကြ၏ထာဝရအရှင်ဖျားသခင်ကလည်းသင်သည်အဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏နောက်တစ်ချက်ဖတ်ချင်ပါတယ်ထမြောက်ရာကျမ်းအခန်းကြီး၄အငယ်၁နဲ့၂မောရှိကလည်းထိုသူတို့သည်အကျွန်ုပ်ကိုမယုံအကျွန်ုပ်စကားကိုနားမထောင်မဲနေ၍ထာဝရဖျားသည်သင်အားထင်ရှားတော်မူမူဟုဆိုကြပါလိမ့်မည်ဟုပြန်လျှောက်လေ၏ထာဝရဖျားကလည်းသင်ဤလက်၌အဘယ်အရာရှိသနည်းဟုမေးတော်မူလဲ။လန်တန်ရှိပါ၏ဟုပြော၏။နောက်ဆုံးတစ်ချက်ဖတ်ချင်ပါတယ်။ဓမ္မရာဇဝင်ပတ္တယဆောင်အခန်းကြီး19အငယ်9ဖြစ်ပါတယ်။ဥမြင့်ထဲသို့ဝင်၍နေ၏။ထာဝရဖျား၏နှုတ်ဘတ်တော်ရောက်လာသည်ကအေလိယသင်သည်ဤရက်၌အဘယ်သို့ပြုလက်နေသနည်းဟုမေးတော်မူ၏။ဒီမေကွန်းပေါ့နော်မေကွန်းဆိုတာကကျမတို့လူတိုင်းကမေးတတ်ကြပါတယ်။ဘာမှသိတဲ့အမလဲသိတဲ့ကလေးတွေတောင်မှမေကွန်းတွေကိုမေးတတ်ကြတယ်ဆိုတာကျမတို့သိထားပြီးဖြစ်တယ်။နောက်ဒီမေကွန်းဆိုတာကလည်းလူတိုင်းကအမေးခံရဘူးတဲ့အရာတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာတော့ကျမတို့နေ့စဉ်ကြားနေကြမေခွန်းนี่မဟုတ်ပဲねအဲ့ဒီမေခွန်းเนี่ยမတူညီတော့ဖျားသခင်ရဲ့မေခွန်းသုံးခုအားဖြင့်စဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ဒီကဘာဦးကျန်းထဲမှာပေါ့เนาะဖျားသခင်ကသူဖန်ဆင်းထားတယ်လူယောက်ျားလူမိန်းမတို့เนี่ยသူသူကညနေတိုင်းဥယျာဉ်မှာလာပြီးမှပျော်ရွှင်စွာမေတ္တာဟာရဖွဲ့တယ်ဆိုတာတမကျန်းစာထဲမှာပေါ်ပြထားပါတယ်။ဒါပေမဲ့လူသားတွေကအပြစ်ပြုလုပ်ပြီးတဲ့အခါမှာပေါ့နော်။ဒီဖျားသခင်နဲ့မေတ္တာဟာရပြုတဲ့အမှုကပြက်ပြာသွားခဲ့ရတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ထို့နည်းတူပဲကျမတို့ဒီလောကလူလောကထဲမှာပေါ့နော်။နေထိုင်အသက်ရှင်တဲ့အခါမှာ
မိတ်ဆွေအချင်းချင်းကိုယ့်ရဲ့မိသားစုတွေလုပ်ဖို့ကင်ဖက်တွေထဲမှာတော့မပေါ့နော်အပြစ်တယောက်ယောက်ကအပြစ်ပြုလို့မိတဲ့အခါမှာကျမတို့ကမခေါ်နိုင်မပြောနိုင်တော့ဘူးကိုအပြစ်ပြုလို့ထားမိရင်ပေါ့နော်ရင်မဆိုင်ရဲတော့တဲ့အတွက်ချောင်ပုံနေတတ်ကြတာကလူရဲ့ဓမ္မတာပဲဖြစ်ပါတယ်ဒါကြောင့်အပြစ်ပြုလို့တဲ့အခါမှာဖျားသခင်နဲ့ရင်မဆိုင်ရဲတဲ့အတွက်ကြောင့်မလို့ပုံချောင်နေတယ်ဆိုတာကိုလည်းသမာကျမ်းစာမှာဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဒီကဘာဦးကျမ်းအခန်းကြီး3အငယ်10နဲ့9မှာဖျားသခင်ကပေါ့နော်အာဒမ်နဲ့ဧဝကိုဘာအပြစ်ဒုစရိုက်မှမရှိဘဲနဲ့ပါရာနှစ်လိုဖွဲ့ကောင်းတဲ့အရာအလုံးပြည့်စုံတဲ့ဒီအေဒန်ဥယျာဉ်ထဲမှာနေခိုင်းထားပါတယ်ဒီဥယျာဉ်မှာရှိတဲ့အသီးတွေအကုန်လုံးပေါ့နော်စားခွင့်ပေးထားတယ်ဒါပေမဲ့ဥယျာဉ်အလယ်မှာရှိတဲ့အပင်ရဲ့အသီးကိုတော့မစားဖို့သူတို့ကိုပြင်းထားပြီးမှပျော်ရွှင်စွာနေထိုင်ခွင့်ပေးခဲ့ပါတယ်ဒါပေမဲ့ဒီလူသားနှုတ်ဦးကဖျားသခင်ပြင်းထားတဲ့ပြင်းချက်ကိုချိုးဖောက်ခဲ့ကြပါတယ်ဒါကြောင့်ဖျားသခင်ကအာဒံကိုသင်ဘယ်နေရာမှာရှိသနည်းလို့မေးတဲ့အခါမှာအပြစ်ပြုလုပ်ထားမိတဲ့အတွက်ကြောင့်မလို့ဖျားအာဒံကဖျားသခင်နဲ့ရင်မဆိုင်ရဲတော့အတွက်ပုံနေရတယ်အာဒံကအာဒံနဲ့ဧဝပေါ့နော်ဒီစားဖို့ခွင့်ပြုထားတဲ့အသီးထက်ကြော်လွန်ပြီးမှစားလို့မရဘူးဆိုမှတားမြစ်ထားတဲ့အသီးတွေကိုစားခဲ့ပါတယ်ဒီနေ့ကျမတို့အရောက်စီတိုင်းကလည်းဖျားသခင်ကမလုံနဲ့လို့သတ်မှတ်ထားတဲ့အရာတွေကိုကျမတို့ကလုံနေကြတယ်နောက်မသွားနဲ့ဆိုတဲ့ညာကိုကျမတို့ကသွားနေကြတယ်နောက်မပြောခိုင်းတဲ့အရာကိုကျမတို့ကပြောနေကြပါတယ်တကယ်တမ်းကျမတို့ကိုလှုပ်ဆောင်ခိုင်းတဲ့အလုပ်တွေသွားခိုင်းတဲ့နေရာတွေပြောခိုင်းတဲ့တွင်တင်မှုတွေကိုတော့ကျမတို့ကမပြောကြဘူးမလှုပ်ကြဘူးမသွားကြပါဘူးဖျားသခင်ကအာဒံကိုဘယ်နေရာမှာရှိနေသလဲဆိုမှမင်းနေရချင်းဟာဆိုရင်ဖျားသခင်ကသူ့ရဲ့မေတ္တာကိုဖော်ထုတ်ပြသလိုတဲ့အတွက်ကြောင့်ရယ်နောက်ပြီးတော့အာဒံကသူ့ရဲ့အခြေအနေကိုသူသိဖို့အတွက်ခေါ်မေးနေရချင်းဖြစ်တယ်ဆိုတာကျမတို့သိမှတ်ထားရမှာဖြစ်ပါတယ်အာဒံတို့နှစ်ယောက်ကလည်းဖျားသခင်ခေါ်တဲ့အချိန်ကျတော့သူကချက်ကြောက်နေကြတယ်တကယ်တမ်းဖျားသခင်သူတို့မခေါ်တဲ့အချိန်မှာသူတို့နှစ်ယောက်ကချက်ကြောက်ခြင်းမရှိဘူးဖျားသခင်ခေါ်တဲ့အခါကျမှသူတို့ညောင်ရဲ့စိတ်မှာချက်ကြောက်တဲ့စိတ်ဝင်လာပြီးမှပုံနေရခြင်းပဲဖြစ်ပါတယ်ဒီနေ့ကျမတို့အရောက်စီတိုင်းကလည်းဖျားသခင်ကသင်ဘယ်နေရာမှာရှိနေတယ်လို့ကျမတို့ကိုမေးနေပါတယ်ကျမတို့အနေနဲ့ဖျားသခင်ကိုဘယ်လိုအဖြေပေးကြမလဲကျမတို့ကအပြစ်သွေးဆောင်ရာနောက်ကိုလိုက်နေကြတယ်လို့ဖြေကြမလားဒါမှမဟုတ်ကျမတို့ကိုရောနားမှာရှိပါတယ်ကျမတို့ကိုကိုရောလိုအပ်တဲ့နေရာမှာအသုံးပြုပါဆိုမှအဖြေပေးနိုင်ကြပြီလားဒါမှမဟုတ်ကျမတို့ကစံစာလည်းမဖတ်ချင်ဘူးဆုတောင်းရမှလည်းပြင်းနေတယ်ပြက်ကွက်နေတယ်ဝတ်ပြုကိုးကွယ်ခြင်းမှလည်းမပါဝင်ဘူးပြည့်ရချင်အောင်မှပဲရှိနေတယ်ဆိုပြီးမှကျမတို့ကဖျားသခင်ကိုအဖြေပေးကြမလားကိုယ့်ကိုယ်ကိုပြန်ပြီးမှစဉ်ချင်စဉ်းစားဖို့လိုအပ်ပါတယ်ရောမဩဝါဒစာအခန်းကြီး10အငယ်1မှာယေရှုခရစ်၌တည်၍အသက်
လို့ကျမတို့အရောက်စီတိုင်းကအပြစ်တရားနဲ့ကျဉ်လွတ်ပြီးခရစ်တော်၌ဝိညာဉ်ရှင်တန်နှိုးချတဲ့နေရာမှာရှိနေဖို့လိုအပ်ပါတယ်။ဒါကြောင့်ကျမတို့အရောက်စီတိုင်းကကိုယ်ဘယ်နေရာမှာရှိနေသလဲဆိုတာကိုပြန်ပြီးမှစမ်းစစ်ကြည့်ကြပါစို့လို့ပထမအချက်အနေနဲ့ခွန်အားပေးချင်ပါတယ်။နံပါတ်1အနေနဲ့ကတော့ထမြောက်ရာကျမ်းအခန်းကြီး4အငယ်1နဲ့2မှာဘုရားသခင်ကအဂုတုပြည်မှာကျွန်းခံနေရတဲ့အဂုတုလူမျိုးတွေကိုကယ်တင်ဖို့အတွက်မောရှေကိုရွေးချယ်ခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။မောရှေကသူ့ကိုရွေးချယ်တဲ့အခါမှာသူကဘလို့စင်ချေပေးသလဲဆိုတော့သူကနှုတ်နေတဲ့သူဖြစ်တယ်။စကားလည်းမပြောတတ်ဘူး။နောက်သူ့လူမျိုးတွေကသူ့ရဲ့စကားကိုဘလို့ယုံကြည်မလဲဆိုမှသူကစင်ချေပေးပါတယ်။ဘလို့စင်ချေပြီးတဲ့အခါမှာဘုရားသခင်ကမောရှေကိုမေးပါတယ်မောရှေသင်လက်ထဲမှာဘာရှိသလဲဆိုမှမေးပါတယ်အဲ့ဒီခါမှာမောရှေကလန်ဒန်ရှိပါတယ်လို့ဆိုပါတယ်ဒီတော့ဘုရားသခင်ကသင်မှာရှိတဲ့လန်ဒန်အားဖြင့်ဣသရေလလူမျိုးတွေကိုကယ်တင်သွားရမယ်သွားပါဆိုမှဘုရားသခင်ကမိန့်မာခဲ့ပါတယ်မောရှေကသူ့ရဲ့ဣသရေလလူမျိုးတွေကိုအဂုတုပြည်ကနေခေါ်ဆောင်လာပြီးမှတောထဲမှာနှစ်ပေါင်း40ကြာကြာလှဲ့လည်သွားလာခဲ့ရတယ်ဒီလိုတောထဲမှာနှစ်ပေါင်း40ကြာကြာသွားလာခဲ့ရတဲ့အချိန်မှာမောရှေကဒီလန်ဒန်နဲ့ပဲဦးဆောင်ခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဒီလန်ဒန်တော်အားဖြင့်ပြန်လဲနေကိုနှစ်ချမ်းကွဲစီတယ်။နောက်ကြောက်ထဲကနေရေကိုထွက်စီတာတွေကိုဖျားသခင်အားဖြင့်ပြုနိုင်ခဲ့တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့မောရှေရဲ့လက်ထဲမှာရှိတဲ့ဒီလန်ဒန်တော်ကိုဖျားသခင်ကကောင်းချီးပေးထားတဲ့အတွက်ကြောင့်မလို့သာဣသရေလလူမျိုးတွေကိုဖျားသခင်ဂတိထားတော်မူတဲ့နို့နဲ့ပြားရည်စီးဆင်းတဲ့ခါနန်ပြည်ကိုမောရှေကပို့ဆောင်နိုင်ခဲ့တယ်ဆိုတာကျမတို့တွေ့မြင်ရမှာဖြစ်ပါတယ်ဒီနေ့ကျမတို့အရောက်စီတိုင်းကိုလည်းဖျားသခင်ကသင်တို့လက်ထဲမှာဘာရှိသလဲဆိုမှမေးနေပါတယ်ကျမတို့အရောက်စီတိုင်းကိုဖျားသခင်ကမတူညီတဲ့အစွမ်းအစတွေကိုကိုစီပေးထားပြီးဖြစ်ပါတယ်ဒီဖျားသခင်ပေးထားတဲ့အစွမ်းအစတွေကိုကျမတို့ကဘယ်နေရာတွေမှာအသုံးချနေကြသလဲပြန်ပြီးစဉ်းစားဆင်ခြင်ဖို့လိုအပ်ပါတယ်တိမောသေဩဝါဒစာပထမစာအခန်းကြီး9အငယ်10မှာမိမိလူတို့ကိုမပြုစုထိုမျှမကမိမိအိမ်သူအိမ်သားတို့ကိုမပြုစုသောသူမည်သည်ကယုံကြည်ခြင်းတရားကိုငြင်းပယ်၏မယုံကြည်ဘူးသောသူထက်သာ၍ယုံမာ၏လို့ဆိုထားပါတယ်ကျမတို့အရောက်စီတိုင်းကိုဘုရားသခင်ကပေးထားတဲ့အရာရှိပါတယ်ကျမမာဆိုလည်းရန်လဲသမီးနဲ့သား2ယောက်ကိုဘုရားသခင်ကပေးထားပြီးဖြစ်တယ်ကျမကဒီသားသမီး2ယောက်ကိုဘုရားသခင်နဲ့အကျွမ်းဝင်ဖို့ပို့ဆောင်နိုင်ပြီလားဒါမှမဟုတ်ကိုလုံနိုင်တဲ့အစွမ်းအစတွေကိုဘုရားသခင်အတွက်စကတ်ထားပြီးပြီလားပြန်ပြီးမှစဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်ဒါကြောင့်ချစ်တော်ဓမ္မပရိသတ်အရောက်စီတိုင်းကလည်းဘုရားသခင်ကမိကိုပေးထားတဲ့ဒီတွင်ဘာတွေပြုလုပ်ထားပြီးပြီလဲပြန်ပြီးမှစဉ်းစားဆင်ခြင်ဖို့လိုအပ်ပါတယ်ဓမ္မမဟုတ်ကျမတို့ကိုစီကကိုလုံနိုင်တဲ့အစွမ်းအစတွေနဲ့ဘုရားသခင်အတွက်
မလုံနိုင်ဘူးမလုံနိုင်သေးဘူးဆိုရင်လုံနိုင်ဖို့အတွက်ကျမတို့စစ調査ရမှာဖြစ်ပါတယ်။ Now ငွေကြီးပြည်စုံတဲ့သူတွေကလည်းအသင်းတော်အတွက်သာသနာအတွက်ပါဝင်ပြီးကြပြီလား။ဒါမှမဟုတ်ကျမတို့ကဘာမှအစွမ်းအစာမရှိလို့ကိုယ့်စီမှာလည်းငွေကြေးဥစ္စာမပြည့်စုံလို့ဆိုမှကျမတို့ကလူသားဖြစ်တဲ့အတွက်စင်ချေပေးတတ်ကြပါတယ်။ဒီလိုစင်ချေမပေးဘဲနဲ့ကျမတို့အရောက်စီတိုင်းကတတ်နိုင်တဲ့ဆုတောင်းခြင်းအားဖြင့်ဖျားသခင်အတွက်အသုံးတော်ခံလို့ရပါတယ်။မောရှိမှာရှိတဲ့လန်ဒန်တော်ကိုဖျားသခင်ကကောင်းချီးပေးတဲ့အတွက်အေဂုတုပြည်မှာရှိနေတဲ့ဣသရေလလူမျိုးကြုံခံနေရတဲ့ဣသရေလလူမျိုးတွေကိုသာယာပျော်ရွှင်ပြီးနို့နဲ့ပြားရည်စီစဲနဲ့ခါနန်ပြည်ကိုပို့ဆောင်ပေးခဲ့သလိုဒီနေ့ကျမတို့အရောက်စီတိုင်းမှာရှိနေတဲ့အစွမ်းအစအားဖြင့်ဖျားသခင်နိုင်ငံတော်ကျယ်ဝန်းဖို့ရန်အတွက်ပျောက်ဆုံးနေသောဝိညာဉ်တွေကိုဖျားသခင်စီပို့ဆောင်နိုင်ဖို့ရန်အတွက်ဖျားသခင်ကကျမတို့ကိုအလိုရှိနေပါတယ်။ဒါကြောင့်ကျမတို့စီမှာရှိနေတဲ့အစွမ်းအစတွေကိုဖျားသခင်အတွက်ဆက်ကပ်လှူဆောင်ကြရအောင်လို့ဒုတိယအချက်အနေနဲ့ခွန်အားပေးချင်ပါတယ်။နံပါတ်3နဲ့နောက်ဆုံးအချက်ကတော့ဓမ္မရာဇဝင်စပြဆောင်အခန်းကြီး19မှာပေါ့နော်အေလီယာကဗာလပရောဖက်အယောက်450ကိုကရမေလတောင်ကိရှုံချောင်းမှာတတ်လိုက်တဲ့သတင်းကိုအာဟပ်ဘီယံယမိဖျားယေဇဗေလကကြားတဲ့အခါမှာအလွန်ပဲအမျက်ထွက်ပါတယ်ဒီပရောဖက်ကိုတတ်တယ်လို့ဟုတ်နော်တင့်ကိုလည်းမနဲ့ဖြံဒီအချိန်မှာတတ်မယ်ဆိုမှသတင်းပို့လိုက်ပါတယ်ဒီသတင်းကိုအလီယာကကြားလိုက်တဲ့အခါမှာသူကအလွန်ပဲကြောက်ပြီးမှသူ့တပည့်တွေကိုခေါ်ပြီးမှယူဒပြည်နယ်နေဆာဘေရရှေဘမြို့ကိုထွက်ပြေးခဲ့ပါတယ်ဒီအလီယာကဘေရရှေဘမြို့မှာသူ့တပည့်တွေကိုထားခဲ့ပြီးမှသူကတော်လန်နဲ့တရက်ခီးကိုထပ်ပြီးမှချက်ပြေးရနဲ့လမ်းဘေးမှာပေါက်နေတဲ့ရသံပင်အောက်မှာစိတ်ပြက်အားငယ်စွာနဲ့အမောဖြေနားကိုရနဲ့သူ့ရဲ့အသက်ကိုရုပ်သိမ်းပေးပါဆိုမှညီးသွားဆုတောင်းပြီးမှအိုးထောင်ရဖျားယခုတမာဤအကျွန်ုပ်အသက်ကိုသိမ်းယူတော်မူပါအကျွန်ုပ်သည်ဘိုးဘေးတို့ထက်သာ၍မကောင်းပါဆိုမှညီတန်းပြီးမှသူကအိပ်ပျော်သွားပါတယ်အဲ့ဒီအချိန်မှာဖျားသခင်ရဲ့ကောင်းကင်တမန်ကအေလိယကိုနှုတ်မှအစာစားခိုင်းပါတယ်အေလိယကြီးလိုက်တဲ့အခါမှာနီးနဲ့ဖုတ်ထားတဲ့မုံပြားနဲ့ခေါင်းရင်းမှာဒီဘူးကိုတွေ့မှသူကစားတော့တယ်စားတော့ပြီးမှပြန်အိပ်ပျော်သွားပါတယ်။နောက်ကောင်းကင်တမန်ကဒုတိယအကြိမ်ပြန်လာပြီးမှအေလီယာကိုနှုတ်ပြန်ပါတယ်။သွားရဲ့ခီးကအလွန်မဝေးတဲ့အတွက်အစာကိုထပ်စားပါလို့ဆိုတဲ့အတိုင်းအေလီယာကစားတော့ပြန်ပါတယ်။ဒီနေရာမှာမောပန်းနှွမ်းလျစိတ်ပြက်အာရုံနေတဲ့မိမိလူတို့ကိုဖျားသခင်ကကွယ်ကာဆောင်ရှောက်ကျွေးမွေးတာတွေကမှတ်သားထားရမှာပဲဖြစ်ပါတယ်။ဖျားသခင်ပြင်ဆင်ပေးသောလူအပ်တာထက်ပိုရှန်သောနားခိုခြင်းအစာအစာတောက်เสียခွန်အားတွေကိုအေလီယာကရရှိပြီးမှရက်40အတွင်းပေါ့နော်မိုင်200ခီးရောက်ရှိတဲ့အထိသူဟာခွန်အားအစွမ်းကိုရရှိခဲ့ပါတယ်အေလီယာကဟောရက်တန်ကိုရောက်တဲ့အခါမှာသ
သူဥမြင်ကောင်းတစ်ခုတည်းအိပ်ပျော်နေတဲ့အချိန်ပေါ့နော်။ထာဝရဖျားရဲ့နှုတ်ကပတ်တော်ကရောက်လာပြီးမှအေလိယာသင်သည်ဤရက်၌အဘယ်သို့ကျူလက်နေသနည်းလို့မေးခဲ့ပါတယ်။အမှန်တကယ်တော့အေလိယာကဖျားရဲ့အမှုတော်အတွက်သူကဒုက္ခမခံချင်တော့ဘူး။သေခွင့်ပေးဖို့ဆုတောင်းပြီးမှထွက်ပြေးနေတဲ့သူတူဦးဖြစ်တယ်ဆိုတာတွေ့ရမှာဖြစ်ပါတယ်။ဒါပေမဲ့ဖျားသခင်ကအိလိယကဒီလိုမျိုးစိတ်ဓာတ်ကျမှအ Short ပေးဖို့ကိုဖျားသခင်ကအလိုမရှိပါဘူးမဖြစ်စေချင်ပါဘူး။အိလိယကအသက်ကြီးပေမဲ့လည်းရှေ့ဆက်လမ်းပြီးယုံကြည်ခြင်းလမ်းကြောင်းကိုအဆုံးတိုင်အောင်ဖျားသခင်ကပြေးစေချင်ပါတယ်။ကျမတို့အရောက်စီတိုင်းကလည်းမိမိတို့လှုပ်ဆောင်ခဲ့တဲ့အရာပါဝင်မှုတွေပေးလှူမှုတွေမှာကျေနပ်မနေဖို့ရက်သက်မနေဖို့အရေးကြီးပါတယ်ဖျားသခင်ကလည်းကျမတို့အရောက်စီတိုင်းကိုအေလိယလိုပဲယုံကြည်ခြင်းလမ်းကြောင်းကိုအဆုံးတိုင်အောင်ရှောက်လန်းဖို့ဖျားသခင်ကလိုလားနေပါတယ်ဖျားသခင်ရဲ့ရှေ့ကနေကျမတို့ထွက်ပြေးပုန်းချောင်နေတာမျိုးကိုဖျားသခင်ကအလိုမရှိပါဘူး။အာကျမတို့တွေလှုပ်ဆောင်နိုင်သေးတာတွေမပါဝင်နိုင်သေးတဲ့အမှုတွေအတွက်လည်းကျမတို့ကစိတ်ဓာတ်ကျဖို့မလိုပါဘူး။စိတ်ဓာတ်မကျပါနဲ့လို့ခွန်အားပေးချင်ပါတယ်ဖျားသခင်ကကျမတို့အရောက်စီတိုင်းကိုအိလိယလိုစိတ်ပျက်ခြင်းမရှိဘဲနဲ့အဆုံးတိုင်အောင်ယုံကြည်ခြင်းလမ်းကြောင်းအတိုင်းကျမတို့ကိုဆက်လက်ရှောက်လန်းစေချင်နေပါတယ်ချစ်တော်ဓမ္မမိတ်ဆွေများဖျားသခင်ကကျမတို့အရောက်စီတိုင်းကိုမေးထားတဲ့ဒီမေးခွန်း၃ခုအတွက်ဖျားသခင်ကိုအဖြေပေးဖို့အစင်သင့်ဖြစ်နေကြပြီလားဖျားသခင်မေးထားတဲ့ဒီမေးခွန်း၃ခုကိုအကောင်းဆုံးအဖြေပေးနိုင်ဖို့တုံ့ပြန်နိုင်ဖို့ရန်အတွက်ကျမတို့ပြင်ဆင်ထားကြရအောင်လို့ขออาบีขึ้นมาเด้อารมณ์ของพระทิคินกองจีไปบาสิ इवन ने के मा जमारो आलो दे नगोबा तो न पेदा दी समा जी को तो को छु दी दी पेसी बा रे चना दु दमा पेदा आया छि छि जाय विनि को आया छि मे लो मा ले मा रे कुछ मा रो टू सुटा मे छि पे बा रे शो सा अदु दु का चना मे दु दा को फा जा पी रे खमा समा छु ने मो အလုံးတွေသူပြဆိုစားဆူတောင်းပေးတော့